ကျားမှာလည်းကိုဗစ်နေဖြစ်သွားပြီးတော့မှဒီ3နှစ်စာပြန်ပြီးကျင်းပတဲ့ဒီအကယ်ဒမီပွဲကိုကျွန်တော်တက်ခွင့်ရရတဲ့အတွက်ကျွန်တော်အတိုင်းပြည်ဝမ်းသာပါတယ်ခင်ဗျာဟုတ်ကဲ့အဲအဲ့လိုမျိုးအခြေကိုမမြင်ရအောင်ပဲဆူတောင်းပေးကြပါလို့ဟုတ်ကဲ့ကျွန်တော်လည်းအဲ့လိုမျိုးအခြေကိုအမြင်ရောက်ရှင်နေပါတယ်အဲ့အတွက်ကျွန်တော်ဒီထက်မကအတိုးတက်အောင်လည်းကျွန်တော်စူးစမ်းနေပါတယ်ဗျာဟုတ်ကဲ့ပါဟုတ်တောက်ပစမ်းသပ်မှုတွေခန္ဓာကြီးကျယ်မှုတွေနဲ့ပြည့်နှံ့နေတဲ့လူများချာမှာ Lucky Diamonds ကဒုနီယာမိစ္ဆာစီဆုံးမတဲ့တွေကိုယူဆောင်လာပေးတယ် Lucky ပထမဆုံးစိတ်လက်ကားတိုင်ဖြစ်တဲ့ Lucky Diamonds မြန်မာစိတ်တိုက်ကြီးမှာအမခန့်ချက်ပြေဝပြီးခင်မီစမ်းတက်တဲ့အရေးသွေးမြင့်စိတ်ထည်များကိုလက်ကားစင်းနှုံးနဲ့လက်လီဝယ်ယူနိုင်ပါပြီ။စိတ်ဆိုင်ကြီးများရဲ့လက်ကားတိုင်မြန်မာပြည်မှာအတန်ဆုံးစိတ်ဆိုင်ကျွန်တော်ငငယ်တော့ဟာဆိုရင်တော့အဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးခုနကပြောလိုက်တယ်လို့ပေါ့စာချက်တဲ့အချိန်လေးပါလေအဲ့လိုမျိုးအချိန်ကိုယူပြီးတော့ကျွန်တော်ကြည့်ရတယ်ပေါ့အင်အားအဲ့လို Academy ဘွဲပိုင်လာတော့မယ်ဆိုလို့ရှင်ဒီ TV ကအဲ့လို3နာရီလောက်ထဲကစပြီး TV ကိုဖွင့်ထားတယ်ပြီးတော့ကိုတကယ်အစင်ပြေရဲ့ line အတခြားရှာပြီးတော့ကြည့်ရပေါ့နော်အဲဘယ်လမ်းအစပြနေပြီလဲပေါ့နော်အဲ့လိုမျိုးကြည့်ရအဲ့လိုမျိုးငငယ်လေးတည်းကကြည့်ရတဲ့အချိန်မှာကလေးတော့ပေါ့နော်ဒါငငယ်လေးရတယ်အမှုပညာဝါသနာပါဖြစ်တဲ့အတွက်ကြောင့်မလို့ကိုကိုရိုင်းလည်းလူမျိုးပွဲတွေတက်နေရအကိုမရဲ့ဘွဲတက်နေတာတွေးလို့ရှင်အရန်အားကြရကိုကိုရိုင်းလည်းငါတစ်ချိန်ရလို့ရှင်ငါလည်းစူးစမ်းမယ်ပေါ့ငါလည်းအဲ့လိုမျိုးပွဲတက်နေတယ်လို့စူးစမ်းမယ်ပေါ့ဒါပေမဲ့အခုအဲ့လိုမျိုးရီမန်းချက်ကလေးပေါ့နော်အခုကျွန်တော်ဒီကျွန်တော်ကိုပိတ်သက်ဒီအားပေးအတွက်ကြောင့်မလို့ကျွန်တော်အခုလိုမျိုးဒီကန်ဒီပွဲတက်ရအခွင့်ကိုကျွန်တော်ရလာရပေါ့နော်အဲ့တော့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့ဒီ Academy စုဆိုတာပေါ့နော်ဒီအရန်တန်ဖိုးကြီးရပိတ်ကျွန်တော်တို့ဒီအမှုပညာရှင်တွေအားလုံးတို့ကဒါကလုံးဝအားလုံးမျှော်မှန်းထားရစုပေါ့နော်အမျိုးမှန်းထားရစုတခုပေါ့ဒါအားလုံးအတွက်တန်ဖိုးရှိတယ်တကယ်ကိုရှားတင်ရထိုက်တယ်ဆိုအမှားသာရမှာလေဒါဒီအကယ်ဒမီဆိုတာတကယ်ထိုက်တန်နေသူမှသာရတာတခါရဲ့ဘလောက်ထိပဲစူးစမ်းကိုယ်နဲ့မထိုက်လို့ရှိရင်ရအောင်မှာမဟုတ်သေးဘူးပေါ့နော်အဲ့တော့ကျွန်တော်အခိုင်အကျကတော့ဒီအနုပညာအနုပညာလောကကြီးရှိနေသူတွေကျွန်တော်တရားဆောင်အားလုံးရှိနေသူတွေဒီရိုက်ကူးရေးအားလုံးရှိနေသူတွေကျွန်တော်ဒီစူးစမ်းဖို့အခွင့်အရေးအများကြီးရှိတယ်အဲ့တော့ဘယ်သူမဆိုဒီအကယ်ဒမီစုကိုရနိုင်ပါတယ်လို့ဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့ဒီဇလန်တွဲမှာအားပေးနေပြိတ္တတွေရောတခြားအကျော်ညာလေးမှာအားပေးနေပြိတ္တတွေရောပေါ့နော်အနေရရကအားပေးနေပြိတ္တတွေအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်ဒီထက်မှကစူးစမ်းပါမယ်ကျွန်တော်မဆိုင်ကို86မဲ့အနုပညာလန်ခီးမှာလည်းအမြဲတမ်းအားပေးချပါလို့ပြောချင်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်